အားလုံးပဲမင်္ဂလာပါတွင်ခုံနည်းပညာ YouTube channel မှာပြန်လည်ကြိုဆိုပါရစေကျွန်တော်နာမည်ထွန်းမင်းလို့ခေါ်ပါတယ်ဒီနေ့မှာနောက်ထပ်ကျွန်တော်တို့တွင်ခုံတဲ့အလုပ်လုပ်တဲ့သူတိုင်းအတွက်အသုံးပြုရတဲ့ပြည်တံနဲ့ပတ်သက်ပြီးတော့မှကျွန်တော်အနည်းငယ်ညှောက်ဝေပေးမှာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပါအဲ့ဆိုလို့ရှိရင်ကျွန်တော်ရဲ့ဒီဗီဒီယိုလေးမသွားခင်မှာကျွန်တော်ရဲ့ YouTube channel လေးကိုလည်း like subscribe လုပ်ပေးဖို့တောင်းဆိုချင်ပါတယ်နော်ဟုတ်ကဲ့ပါအဲ့ဆိုလို့ရှိရင်ကျွန်တော်တို့ဗီဒီယိုလေးကိုစလိုက်ရအောင်ခင်ဗျာဟုတ်ကဲ့ပါခင်ဗျာအခုဒီမှာမြင်တွေ့ရတဲ့အားတော့ပေဒံဖြစ်ပါတယ်ဒီပေဒံကဒီတန်းချင်တော့တန်မှန်ပေဒံလိုပဲပေါ့နော်ဒါပေမဲ့ကျွန်တော်ဒီနေ့မှာဒီပေဒံရဲ့အနောက်မှာပါတဲ့ table လေးတွေပေါ့နော်သူရဲ့ဘယ်နဲ့ဒီအနောက်မှာကဏ္ဍလေးအများကြီးရေးထားတာပါတယ်အဲ့ဒီဟာကဘာအတွက်အသုံးတာလဲဘယ်လိုမျိုးအသုံးပြုရတယ်လဲဆိုတဲ့အကြောင်းအရာလေးကိုကျွန်တော်မျှဝေပေးမှာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ဒီပေဒံရဲ့အနောက်ကျောမှာဆိုလို့ရှိရင်ဒီမှာလက်မနဲ့ mm ကိုခွဲပြီးတော့ရေးပြထားတာတွေကျွန်တော်တို့တွေ့ရတာဖြစ်ပါတယ်ခင်ဗျာဟုတ်ပြီအဲ့ဆိုလို့ရှိရင်ဒီဟာနဲ့အဲ့အနောက်မှာရေးထားတဲ့ကဏ္ဍတွေနဲ့ဒီကလေးပါနဲ့ကျွန်တော်တို့တိုင်းမယ်ဆိုလို့ရှိရင်အကုန်လုံးအတူတူပဲဖြစ်ပါတယ်ပေါ့နော်ကလေးပါမှာတလက်မဆိုလို့ရှိရင်လည်းပေဒံမှာတလက်မနဲ့အတူတူပဲဒီပေဒံမှာဒီသူရဲ့ mm က 25.4 ဆိုလို့ရှိရင်လည်းကလေးပါမှာဒီကြားတွေကအစိတ်လေးတွေ 25.4 နဲ့ကလည်းအတူတူပဲဖြစ်ပါတယ်ခင်ဗျာဟုတ်ပြီအဲ့ဆိုလို့ရှိရင်ကျွန်တော်တို့ဒီမှာပေဒံမှာသူရေးထားတဲ့ဟာလေးတွေကတလက်မရဲ့တန်ဖိုးဒီလက်မတစ်ခုချင်းစီရဲ့တန်ဖိုးတွေပေါ့နော်သူက mm နဲ့တခါတည်းကြောပြပေးထားတာဒီရေးပြထားတာရေးပေးထားတယ်ပေါ့နော်ဒီမှာကျွန်တော်တို့သိချင်တဲ့လက်မတွေတလက်မရဲ့တန်ဖိုးနှစ်လက်မဆိုလို့ရှိရင်ဘယ်လောက်ရှိတယ်သုံးလက်မဆိုလို့ရှိရင်ဘယ်လောက်ရှိတယ်လေးလက်မပေါ့နော်ဒီလိုမျိုးကျွန်တော်တို့အပေါက်တွေဖောက်တဲ့အခါမှာကျွန်တော်အပေါက်ရဲ့တန်ဖိုးတွေကိုဒီသိချင်တယ်ဆိုလို့ရှိရင်ဒီလက်မရဲ့တန်ဖိုးတွေသိချင်တယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီပေဒံလေးကိုနောက်ဘက်ကိုလှမ်းပြီးတော့ကျွန်တော်ကြည့်လိုက်အောင်ပဲပေါ့နော်calculator တွေ30ရတော့မလိုတော့ဘူးပေါ့နော် okay အဲ့ဆိုရှင်ဒီမှာနောက်ထပ်သူ့ရဲ့အပိုင်းကဏ္ဍလေးတွေပါတယ်ဥပမာတလက်မကိုဒီလက်မဝဲတွေရဲ့တန်ဖိုးတွေပေါ့နော်လက်မဝဲတန်ဖိုးပြီးလို့ရှိရင်၄ပိုင်းတစ်ပိုင်းရဲ့တန်ဖိုး၃ပိုင်း၄ပိုင်းတန်ဖိုးအဲ့လိုမျိုးပေါ့နော်အဲ့ဒီလက်မဆိုက်ရဲ့ဒီအပိုင်းကဏ္ဍတန်ဖိုးတွေကိုလည်းသူကညာဘက်မှာ mm ရဲ့တန်ဖိုးတွေအကုန်လုံးရေးပြထားတာဖြစ်ပါတယ်ခင်ဗျာနော်ဒါကျွန်တော်တို့calculator နဲ့တွက်လို့ရှိရင်ဒီအဖြေပဲထွက်တာဆိုတော့လေအဲ့ဒါကြောင့်မလို့ဒီမှာပေဒံလေးတစ်လက်ရှိရဆိုရင်တော့ကျွန်တော်တို့အများကြီးအထောက်ကိုပြုတယ်ဆိုတာကိုပြောပြချင်တာပါဟုတ်ပြီအဲ့ဆိုရှင်ကျွန်တော်အဓိကပြောချင်တဲ့အကြောင်းအရာလေးကတော့ဒီမှာလာပါပြီဒီဟာလေးကဘာလဲဆိုလို့ရှင်ကျွန်တော်တို့စကူတွေဖောက်တဲ့အခါမှာအသုံးပြုတဲ့ကဏ္ဍလေးတွေဖြစ်ပါတယ်ဥပမာဒီမှာကျွန်တော်တို့ကစကူက 6mm ရှိတဲ့စကူကိုကျွန်တော်ဖောက်မယ်ဆိုလို့ရှိရင်ပေါ့နော်ဒီမှာသူ့ရဲ့အနောက်မှာဒီ 5mm ရှိတဲ့စူးသွားနဲ့ကျွန်တော်တို့ကဖောက်ပေးရမှာဖြစ်ပါတယ်အဲ့လိုမျိုးကျွန်တော်တို့ 5mm ရှိတဲ့စူးသွားနဲ့ဖောက်မှသာလျှင်ဒီ 6mm စကူအရစ်သွားနဲ့ကျွန်တော်တို့အရစ်ချလို့ရမှာဖြစ်ပါတယ်ပေါ့နော်အဲ့လိုပဲ 6mm ပဲဖြစ်ဖြစ် 8mm ဖြစ်ဒီပုံစံနဲ့အကုန်လုံးဖြစ်ကြပေါ့နော်ဒီပါကျွန်တော်ဥပမာအနေနဲ့ကျွန်တော်ဒါ 6mm နဲ့ကျွန်တော်အပေါက်ကိုစကူပေါက်ကိုကျွန်တော်ထောက်ပေးထားတဲ့ပုံစံလေးကိုပြတာဖြစ်ပါတယ်ပြီးတော့ 6mm အရစ်သွားနဲ့ကျွန်တော်အရစ်ဖော်ပေးတာဖြစ်ပါတယ်ပေါ့နော်ဒါဥပမာကျွန်တော်လုပ်နေတဲ့အရာလေးကိုပြန်ပြီးတော့မှမျှဝေပေးတာဖြစ်ပါတယ်ဟုတ်ကဲ့ပါဒါလေးကတော့ကျွန်တော်လုပ်တဲ့ပိတအရာတွေကိုဥပမာပြပေးတာဖြစ်ပါတယ်ပေါ့နော်โอเคဒါလေးကကျွန်တော်စောစောကပေဒံရဲ့နောက်ကျောမှာပါတဲ့ကဏ္ဍလေးတွေကိုပြန်ပြပေးတာဖြစ်ပါတယ်ဟုတ်ပြီဒါကတော့နောက်တစ်ခုဖြစ်ပါတယ်ပေါ့နော်ဒီကောင်ကြတော့လက်မ site တွေဖြစ်ပါတယ်ဒီလေးဘယ်ဖက်မှာအနီရောင်နဲ့ white ပေးထားတဲ့ဟာတွေကဒါသူရဲ့စကူရဲ့လက်မ site တွေပေါ့နော်သူကရေးထားတာဖြစ်တယ်ဒီညာဖက်ကအနီရောင်နဲ့ white ထားတာမြားထောက်ထားတဲ့ဟာကြတော့စူးသွားပေါ့နော်အဲ့ဒီလက်မစကူကိုဖောက်ဖို့အတွက်စူးသွားရဲ့တန်ဖိုးတွေဖြစ်ပါတယ်ပေါ့နော်အဲကြောင့်ဒီလက်မ size ကိုဖောက်ကျင်လဲဆိုလို့ရှိရင်တော့ညာဘက်မှာရှိတဲ့စူးသွားရဲ့ဒီတန်ဖိုးတွေရှိရပေါ့နော်အဲ့ဒီတန်ဖိုး
ဒီအတိုင်းပဲကျွန်တော်တို့လွယ်လွယ်ကူကူနဲ့ဒီပေတံလေးကိုကြည့်ပြီးတော့မှကျွန်တော်တို့အပေါက်တွေကိုဖောက်လို့ရတယ်ဖြစ်ပါတယ်ဥပမာလက်မ site တွေကိုကြည့်နေဆိုလို့ရှိရင်ဒီလေးပေတံလေးကိုကြည့်ပြီးတော့မှကျွန်တော်တို့လွယ်လွယ်ကူကူဒါတန်ဖိုးတွေကိုသိနိုင်တယ်ဆိုတဲ့အကြောင်းအရာလေးကိုကျွန်တော်ဒီနေ့ပြန်လည်မျှဝေပေးတာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပါကျွန်တော်ဒီနေ့မျှဝေပေးတဲ့အကြောင်းအရာလေးနဲ့ပတ်သက်ပြီးတော့မှတကယ်လို့မိတ်ဆွေတွေအတွက်အကျိုးရှိတယ်ဒီဗီဒီယိုလေးကမိတ်ဆွေတွေအတွက်အကျိုးရှိတယ်ဆိုလို့ရှိရင်ကျွန်တော်ရဲ့ YouTube channel လေးကိုလည်း like subscribe လေးလုပ်ပေးဖို့တောင်းဆိုချင်ပါတယ်ခင်ဗျာဟုတ်ကဲ့ပါအားဆိုလို့ရှိရင်ကျွန်တော်တို့နောက်ထပ်ဗီဒီယိုတွေဒီသင်ခုံနဲ့ပတ်သက်တဲ့အရာတွေမျှဝေဖို့ရှိပါသေးတယ်အဲဒါကြောင့်ကျွန်တော်ရဲ့ YouTube channel လေးကိုလည်းဆက်လက်ပြီးစောင့်ကြည့်ပေးဖို့တောင်းဆိုပါတယ်